အားလုံးပဲမင်္ဂလာပါ။ဗောမြင့်မှာ Facebook ပေးတဲ့ YouTube Channel ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါရစေ။ဘောလုံးအကစားတိကအားလုံးရဲ့အသေးစိတ်ချိန်အကစားနေ့တစ်ခုဖြစ်တယ်ဆိုတော့ငြင်းလို့မရပါဘူး။လူသားတွေကြားထဲမှာဘောလုံးပွဲတွေကအေးပန်းစားလာမှုနဲ့အတူဘောလုံးပွဲတွေကိုလူသက်မောင်းများစွာကစောင့်ဆိုင်ကြည့်ရှုနေကြပါရစေ။ဒီအချိန်မှာပဲရုပ်ရှင်ထုတ်လုပ်ရေးကုမ္ပဏီတွေကဘောလုံးအကြောင်းကိုအခြေခံထားတဲ့ရုပ်ရှင်ဇာတ်လမ်းတွေကိုလည်းရိုက်ကူးထုတ်လာခဲ့ကြပြီးတော့ပရိသတ်တွေကလည်းအထူးကြိုင်နေတက်ခဲ့ကြပါရစေ။ဒီလိုရုပ်ရှင်တွေထဲမှာဘောလုံးသမိုင်းတစ်လျှောက်အချင်းကြီးကဘောလုံးသမားကြီးရဲ့ဘဝစကြောင်းကိုအခြေပြုရိုက်ကူးထားတဲ့ဇာတ်လမ်းတွေလည်းပါဝင်ခဲ့ပါရစေ။အခုဗီဒီယိုလေးထဲမှာတော့ရိုက်ကူးထုတ်လုပ်ခဲ့တဲ့ဘောလုံးရုပ်ရှင်တွေအနေမှာအကောင်းဆုံးလို့သတ်မှတ်လို့ရနိုင်မယ့်ဘောလုံးရုပ်ရှင်တချို့ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။နံပါတ်၁ Shaolin Soccer 2000ခုနှစ်ကထွက်ရှိခဲ့တဲ့နာမည်ကျော် Mentor Steven Chow ပါဝင်တဲ့ဒီစကားလေးကိုတော့ပရိသတ်တို့အနေနဲ့မကြည့်ဘူးတဲ့သူမရှိတော့ဘူးလို့ထင်ပါတယ်။ဆယ်ဆောင်ရ Mentor Steven Chow ရဲ့ Master P တွေကတခုပါဝင်ဖြစ်တဲ့ Shaolin Soccer စကားဆိုရင်တော့ Heart Action နဲ့ဘောလုံးပညာတို့ကိုအချိုးကျပေါင်းစပ်ထားတာကြောင့်အင်မတန်ကိုမအောင်မြင်မှုရခဲ့တဲ့စကားကောင်းလေးပဲဖြစ်ပါတယ်။ရင်တော်တို့ဆိုရင်လည်းငငယ်တုန်းကဒီစကားလေးကိုကြိုင်လွန်းလို့အခောက်ကကန်ကြည့်ခဲ့မိပါတယ်။အခုတော့မကြည့်ရကြနိုင်ပြီဆိုတော့ပြန်အောင်သတိရသွားပြီ။နာမည်နဲ့မက်ဆီ2014ခုနှစ်ကထွက်ရှိခဲ့တဲ့မက်ဆီကြောင်းဒေါ်ကူမန်ထရီလေးကလည်းပရိသတ်တွေကြားထဲမှာရေးပန်းစားခဲ့ပါတယ်။ကမ္ဘာအကောင်းဆုံးကစားသမားစု6ကြိမ်ရကစားသမားတစ်ယောက်ရဲ့ဘဝအစကနေဘာစီလိုနာအသင်းမှာအောင်မြင်မှုတွေရလာတဲ့အချိန်ထိရိုက်ကူးထားတဲ့ဇာတ်လမ်းလေးဖြစ်တာကြောင့်မကြည့်ရသေးဘူးဆိုရင်တော့ဒေတာပေါက်ကြည့်ရှုတဲ့စကားလေးပါပဲ။နံပါတ်3 Looking for Eric2009ခုနှစ်ကထွက်ရှိခဲ့တဲ့ Looking for Iris ဆိုတဲ့ရှင်ကားလေးကိုတော့ Man U ပရိသတ်တွေဆိုရင်တော့ရှာဖွေကြည့်ရှုတင်ပါတယ်။အဲဒီရုပ်ရှင်ထဲမှာ Man U ကနေဝင်ကစားသမားကြီး Eric Cantona ပါဝင်တရုပ်ဆောင်ထားပြီးတော့ဘောလုံးသမားတို့နဲ့ဘောလုံးပရိသတ်တို့ဂျာရိတ်ကဆက်ဆံရေးကိုရိုက်ကူးပြတ်သားထားတာဖြစ်ပါတယ်။နံပါတ်4 Diego Maradona 2019ခုနှစ်ကရိုက်ကူးခဲ့တဲ့ Maradona ဇာတ်လမ်းကတော့ရုပ်ရှင်တစ်ခုဆိုတာတက်အမှတ်တမ်းတစ်ခုလို့ဆိုရမှာပါ။အဆိုပါမတန်နဲ့မှာမာရာဒိုနာရဲ့ကစားသမားဘဝဖြတ်တမ်းပုံတွေနာပိုလီအသင်းနဲ့အာဂျင်တီးနာအသင်းတို့ကမာရာဒိုနာရဲ့ပုံရိပ်တွေကိုတွေ့မြင်ရမှာဖြစ်ပါတယ်။2020ခုနှစ်ထဲမှာကွယ်လွန်သွားခဲ့ပြီဖြစ်တဲ့ဘောလုံးလောကရဲ့ကံတွင်ကစားသမားကြီးမာရာဒိုနာအလွမ်းပြည့်အနေနဲ့ဒီရုပ်ရှင်မတန်လေးကိုကြည့်ရှုလို့ရပါတယ်။နံပါတ်5 Green Street ဒီစကားလေးထဲမှာတော့ Football Hoon League လို့ခေါ်တဲ့ဘောလုံးလူရဲကားရဲ့အကြောင်းကိုကြည့်ရှုရမှာဖြစ်ပါတယ်။သူတို့ချချပဲဒီစကားထဲမှာ Premier League Club Wham United အသင်းကလည်းပါဝင်နေခဲ့ပြီးတော့ဒီဇာတ်လမ်းလေးထဲမှာဘောလုံးလူရန်ကားတွေနဲ့ Wham အသင်းဘယ်လိုတွေပတ်သက်နေသလဲဆောင်ကိုတွေ့မြင်ရမှာဖြစ်သလိုဘောလုံးပွဲမစခင်နဲ့ဘောလုံးပွဲအပြီးရန်ဖြစ်ကြတဲ့ Fighting Gang တွေကိုပါကြည့်ရှုရမှာဖြစ်ပါတယ်။ဒီစကားဟာ Street Fighter တွေအတွက်အကြိုက်ဖြစ်ပါတယ်။နံပါတ်6 Billy Battle Allegiance2016ခုနှစ်ကထွက်ရှိခဲ့တဲ့ဒီဇာတ်လမ်းကတော့ဘောလုံးဝါသနာရှင်တိုင်းမလွတ်တမ်းကြည့်ရှုသင့်တဲ့ဇာတ်လမ်းလေးဖြစ်ပါတယ်။ဘရာဇီးဘောလုံးအကြံမော်ပီလီရဲ့ငွေဘွားဖြတ်တမ်းမှုတွေကအစပြုလို့ဘရာဇီးနိုင်ငံအတွက်ကမ္ဘာဖလားရယူပေးနိုင်တဲ့အထိဇာတ်လမ်းတိဆောက်ရိုက်ကူးထားတာဖြစ်ပါတယ်။ဒီဇာတ်လမ်းလေးထဲမှာဘောလုံးနေရာမှာတစ်သီးနဲ့အစားတုံးလေးချက်နေတဲ့ပီလီကိုလည်းတွေ့ရမှာဖြစ်ပါတယ်။နံပါတ်9 Goal 2005ခုနှစ်မှာထွက်ရှိခဲ့တဲ့ Goal ဆိုရုပ်ရှင်စကားကတော့ဘောလုံးကိုအခြေတည်ပြီးရိုက်ကူးခဲ့တဲ့ရုပ်ရှင်တွေထဲမှာပရိသတ်တွေအထူးသဘောကျခဲ့တဲ့ရုပ်ရှင်ဖြစ်ပါတယ်။ဘောလုံးသမားတယောက်ဖြစ်လာဖို့အတွက်စပွန်မှုဘွားကနေထွက်ခွာလာခဲ့တဲ့လူငယ်လေးတယောက်ရဲ့ကြိုးပမ်းပုံတွေနဲ့အခက်အခဲမျိုးစုံရင်ဆိုင်ရပေါ့။နောက်ဆုံးမှာ Newcastle အသစ်နဲ့ Liverpool အသစ်တို့ကစားခဲ့တဲ့ပွဲမှာပါဝင်ခွင့်ရခဲ့တဲ့ပုံတွေကိုကြည့်ရှုရမှာပါ။ဒီရုပ်ရှင်ထဲမှာ David Beckham, Zinedine Zidane လိုမျိုးအကြော်မော်တွေလည်းတွေ့မြင်အောင်မှာဖြစ်ပါတယ်။နံပါတ်8 Bennett Light Beckham ဒီစကားလေးကအထူးခြားပါတယ်အိန္ဒိယအမျိုးသမီးတယောက်ဟာသက်ဆိုင်ရာဘာသာရေးအယူအဆတွေနဲ့ရှေးဟိုးဆွဲလွန်းတဲ့စံနှုန်းသတ်မှတ်ချက်တွေကိုကြော်လွန်ပြီးဘောလုံးသမားတို့ဖြစ်လာဖို့ကြိုးစားတဲ့ပုံတွေမိဘတွေနဲ့အတိုက်ခံပြုလုပ်ခဲ့ရပုံတွေကိုဒီစကားထဲမှာတွေ့မြင်ရမှာဖြစ်ပါတယ်နောက်ဆုံးမှာသူမအနေနဲ့အခက်အခဲတွေကိုဘယ်လိုကြော်ဖြတ်ရင်ဆိုင်သွားမလဲဆိုတာကိုတော့ပရိသတ်တို့အနေနဲ့ရုပ်ရှင်ထဲမှာအဖြေရှာကြည့်လိုက်ပါနော်နံပါတ်9 Escape to Victory1982ခုနှစ်ပတ်ဝန်းကျင်ကအကြောင်းတွေကိုအခြေတည်ပြီးရိုက်ကူးထားတဲ့ဒီဇာတ်လမ်းလေးကတော့အတော်လေးကိုထူးခြားတယ်လို့ပြောလို့ရပါတယ်။နာဇီရိုးရဲ့စကန်တစ်ခုမှအဖမ်းခံထားတဲ့သူတွေကဘောလုံးပွဲမှာအနိုင်ကစားနိုင်တဲ့အခါလွတ်မြောက်ခွင့်ရမယ်ဆိုတဲ့မျှော်လင့်ချက်အတွက်ဘောလုံးကစားကြတဲ့အကြောင်းဖြစ်ပါတယ်။အပြင်မှာတော့ဒီလိုအကြောင်းအရာမျိုးကတကယ်မဖြစ်နိုင်ပေမဲ့ရုပ်ရှင်ထဲမှာတော့နာမည်ကြီးမင်းသားဖြစ်တဲ့စတာလုံဘောလုံးအတော်မပီလီတို့ပါဝင်နေကြတာကြောင့်တကယ်ကိုစိတ်ဝင်စားစရာဖြစ်ပါတယ်။
Okay, ba. Aku tersa pergi dengaro. Balon ne patah biar yaiku tarik kancing movie depan biar. Perhati ini ne mesti ada usaha le. Jangan le siapa yang jisulu yang lo tersa bilai tarik biar. Jibidah dulu ini le tapi biar jisulu yang biar. Jipi am jibul le jadul lagi biar no.